မစ္စမာစီးပွားရေးသတင်းတော်ဒီရမပုဂ္ဂလိကအခမဲ့ရုပ်တံလိုင်းထုတ်လွှင့်ဖို့အတွက်မြစည်းမမီဒီယာ group ကစင်ကာပူခြေဆိုင် elevate ရုပ်တံလွှင့်လုပ်ငန်းနဲ့နီးပညာပိုင်းဆိုင်ရာတွေမှာပူးပေါင်းဆောင်ရွက်သွားမယ်လို့ထုတ်ပြန်လိုက်ပါတယ်။မြစည်းမမီဒီယာလုပ်ငန်းစုကလာမယ့်နှစ်စတင်ထုတ်လွှင့်မဲ့အခမဲ့ရုပ်မြင်သံကြားလိုင်းအတွက်ရုပ်တံထုတ်လွှင့်ရေးဒီဇိုင်းပိုင်းနီးပညာပိုင်းနဲ့ထုတ်လွှင့်မှုပံ့ပိုးရေးတွေမှာပူးပေါင်းဆောင်ရွက်ဖို့ဒီနေ့နဲ့နောက်ပိုင်းက elevate company နဲ့သဘောတူလက်မှတ်ရေးထိုးခဲ့တာပါ။မြစည်းမကဒီကျွန်တော်တို့ထုတ်လွှင့်မှုနဲ့ပတ်သက်ပြီးတော့လောက်တာတော့ကြားလာပြီးအထူးသဖြင့်တော့2013နဲ့ရကျွန်တော်တို့ကဒီ TVရုပ်တံထုတ်လုပ်မှုကိုထုတ်လုပ်ပြီးတော့ MRTV မှာလွှင့်နေတာပေါ့နော် MRTV နဲ့ပူးပေါင်းဆောင်ရွက်ပြီးတော့လုပ်နေတာကျွန်တော်တို့ကထုတ်လုပ်တာကိုလုပ်နေတယ်ဒါပေမဲ့ထုတ်လွှင့်တာကြတော့ဒါပထမဆုံးအဲ့လိုမလို့အကြောင်းမလို့လဲကျွန်တော်တို့ကတကယ်ကျွမ်းကျင်တဲ့ကုမ္ပဏီဖြစ်တဲ့ခုနက Elevate Brokers နဲ့ partner လုပ်ပြီးတော့ဒီလုပ်ငန်းကိုဒါဟိုတိုးချဲ့ပြီးတော့လှုပ်ဆောင်တာပါအဲ့ဒီပူးပေါင်းဆောင်ရွက်မှုအရာမကြခင်ထုတ်လွှင့်မဲ့မြစည်းမရုပ်တံလိုင်းအတွက်ရုပ်တံထုတ်လွှင့်မှုနည်းပညာတွေလိုအပ်တဲ့စက်ပစ္စည်းထောက်ပံ့နေတဲ့ဒီဇိုင်းရေးဆွဲတာတွေကို Elevate ကုမ္ပဏီကတာဝန်ယူမှာဖြစ်ပါတယ်ဒါအပြင်ရုပ်တံကွန်တန့်တွေကိုလေလိုင်းကနေထုတ်လွှင့်ဖို့နဲ့မြစည်းမရဲ့နည်းပညာဆိုင်ရာအကြံပေးဖြစ်လဲ Elevate Company ကလှုပ်ဆောင်ပေးဖို့သဘောတူညီမှုတွေမှာပါဝင်တယ်လို့သိရပါတယ် So that we can create a not only ကျွန်တော်တို့ဟာတင့်တော်ကောင်းမွန်တဲ့စနစ်တစ်ခုကိုဖန်တီးပေးနိုင်မယ့်အပြင်မြစည်းမရဲ့တိုးတက်မှုအချိန်တိုင်းမှာလည်းကျွန်တော်တို့အထူးတကားကြီးထွားသွားမှာဖြစ်ပါတယ်အဲ့ဒီအတွက်လည်းအရင်စိတ်လှုပ်ရှားမိပါတယ်ဒါအစားပဲရှိသေးပြီးကျွန်တော်တို့ဟာကောင်းမွန်တဲ့နည်းပညာနဲ့အလုံးပါဝင်တဲ့လုပ်အားတွေကိုအတူတူတည်ဆောက်သွားမှာဖြစ်ပါတယ်ဒီမှာနိုင်ငံမှာပုဂ္ဂလိကအခမဲ့ရုပ်တံလိုင်း၅ခုကိုယခုဆိုးရလက်ထက်မှာပထမဆုံးချိန်ထုတ်လွှင့်ပေးထားပါရယ်အဲ့ဒီထဲကမှလုပ်ကိုင်ခွင့်ရတဲ့ကုမ္ပဏီတစ်ခုဖြစ်တဲ့မြစည်းမရဲ့ရုပ်တံလိုင်းကိုတော့လာမယ့်နှစ်ဖေဖော်ဝါရီလမှာထုတ်လွှင့်ဖို့မျှော်မှန်းထားပါရယ်